ကျေးဇူးတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်မရဗူရမြူမင်္ဂလာတိုက်ဟောင်းကျေးဇူးတော်ရှင်တက္ကမဟာပန္တိတမုဂုတ်ဆရာတော်ဖျားကြီးမုဂုတ်မြူမင်္ဂလာရိပ်တာဓမ္မယုံကြီးဘော်တွင်ဟောကြားဆုံးမတော်မူသောချစ်ပါသောမဂ်ခင်ဖောင်ကြီးဖွဲ့ထားကြရန်ရှင်သန္တာဥပမာပြမှတ်တတရားတော်မြတ်ကြီးဒီကဓမ္မတော်တဲ့သတိထားဖို့ရာမင်းတို့ကအမှန်တန်စဉ်းစားဖို့လေအချိန်ခါကာလကြီးရောက်ပါပြီလို့သုံးမတော်မူတယ်။ဓမ္မတို့ဘုရားအရှိဘကလည်းတောင်ကြီးတွေရှိတယ်။ဘုရားအမှန်တန်အကြီးပြီကလည်းနေတဲ့အခါဒီတောင်ကြီးတွေကိုပြည့်အောင်ရှင်လောင်းအောင်ရွာတဲ့မိုးဖြစ်ခဲ့တော့ဒီမိုးလို့မြန်မာနေတဲ့ပုဂ္ဂိုလ်တွေဟာညလည်းအိပ်ပြီးဒီကလာနေရမယ်ဆိုလို့ရှိရင်တော့ဖြင့်ငွေရဲလေတို့တမောတို့ကလည်းမရှိဘာမှမပြင်ဆင်မှုကလည်းမရှိလို့ရှိတယ်ဒီတမောတို့ရှိတဲ့လူတွေကိုရေတိုက်ချခဲ့တော့ဓမ္မတို့နိုင်ရာရှိပြီးအရာဝတီပွားကြမှာလူတွေကသင်ပွားကြမှာဒီကနေ့လည်းဒီမှာအရှိတောင်ကြီးတောင်ရှန်တက်လာတယ်ဆိုလို့ရှိရင်ဓမ္မတို့ခိုးရကတ်ရရှိသေးရဲ့ကိုယ်ကလည်းအရှင်သင်ရေလာမှန်းကမသိတဲ့အတွက်ခေါင်းလည်းမရှိဘူးလှေလည်းမရှိဘူးတမောလည်းတည်တောင်ပြီးဒီကလာမထားတော့ဘူးဆိုလို့ချင်းဖြင့်ဒီကံအိပ်ပြော်မှုနဲ့ကျုံနေပြန်ရင်လဲဒါလို့ပဲအိပ်ပြော်ရေမရောက်ပြီးဒီကလာအရာရီရောက်အရာဝတီကနေပင်လဲရောက်ပြီးငါလည်းကန်းလို့စားဖြစ်ရတော့မယ်ဆိုတော့စားတော့သေးချာသွားတယ်ဘာကြောင့်ဒီကဓမ္မတွေဒီအနေမျိုးဒီအနေမျိုးနဲ့ကျုံကဆုံးရပါလိမ့်မယ်လို့အမေတို့ရရှင်ရေလာနေတာလည်းမသိဘူး။ရေလာမှာကလည်းမသိဘူးနော်။ကိုယ်မှာရှင်မှုပြင်မှုလုံးလောက်ပရိယာကလည်းမရှိလို့။မဆိုရဘူးလား။ဆိုရပါဘူး။သိသိချာချာစဉ်းစားကြပါ။အဲ့ဒါဒီရေကလည်းလာမှမသိ။တောင်ကြီးကြော်ပြီးကြတာတော့မျိုးရေတိုက်ချလိုက်မယ်ဆိုရင်လာမှန်းလည်းမသိ။လာလိမ့်မယ်လို့ပြီးလို့ရှိရင်လည်းဖောင်းလေးလေးတွေမျိုးတွေတည်တောင်းပြီးကြလားသာလို့ရှိရင်ရေပေါ်တဲ့ပစ္စည်းတွေဖြစ်လို့တော့ကြောင့်ဒီပေါ်တဲ့ဖုံပြီးကြလားနေကြမယ်ဆိုလို့ရှိရင်လေးကျွေရှိသေးတယ်ပေါ့ဗျာဒီလိုကလည်းပြင်ဆင်မှုကလည်းမရှိသေးတဲ့အပေါ်မှာတစ်မျိုးလုံးကလည်းအိပ်ပျော်နေကြတယ်တစ်မျိုးလုံးကလည်းအိပ်ပျော်နေကြတယ်ဆိုတော့ဘုန်းကြီးတရားဓမ္မတွေရေကလည်းညတွင်းရင်တခါတည်းစိတ်တိုက်ပြီးသွားမယ်ဆိုလို့ရှိရင်ဆရာကုန်းဘယ်မှာမျောကြရမယ်ဆိုတော့မသေးကြဘူး။မျောပြီးကြရရေဆိုတော့နေရရှိလို့အရာဒီတော့ရောက်ကြမှာပဲ။မှန်ပါဘူး။အရာဒီကနားလိုက်မယ်လည်းမဟုတ်ပါဘူး။ဒီပုဂ္ဂိုလ်တွေကိုမျောချပြီးရန်ကုန်ပြည်နယ်ကြောက်အောင်မသွားလိုက်မယ်ဆိုတော့ဆရာလည်းရှင်းလင်းနေတော့တယ်။ဟုတ်ပါဘူး။ဟိုတော့လည်းရှင်းတယ်ငါးကြီးသားကြီးတွေကလည်းများပါပြီနဲ့ဆိုတော့သူတို့ရဲ့သဘဝဘဖြစ်နေစိတ်တို့ခန္ဓာကိုယ်ကြီးထိုးအပ်ရမယ်ရှင်းနေမရောက်ကြဘူး။ရောက်ပါဘူး။မင်းတို့ရံဒီရှင်နေရောက်ပါလိမ့်မလို့ခရားလို့မဲလို့ရှင်ရှင်အိပ်ပျော်နေမှုလဲတပည့်တော်တို့အပြစ်ပဲ။ဖောင်းနေမရှင်မှုဒါလဲတပည့်တော်တို့အပြစ်ပဲ။ရေးလာမှာမသိတာလဲတပည့်တော်တို့အပြစ်ပဲ။မနှစ်ချက်ဆိုရအောင်။ဖောင်းမရှင်မိဒါလဲတပည့်တော်တို့အပြစ်ပဲ။အိပ်နေမိဒါလဲတပည့်တော်တို့အပြစ်ပဲ။အဲရေးလာမှာမသိတာလဲတပည့်တော်တို့အပြစ်ပဲ။ဒီလိုတဲ့ပြစ်တယ်ကလည်းမနှဲပါလားလို့ဆိုလို့ရှိရင်လည်းတောင်းခံကြတော့မှာပဲဟုတ်ပါဘူးဒီခံလို့ရှင်းရှင်းနဲ့သဘောကျပါရဲ့ကျပါပါဒီတိုင်းမဲ့ဓမ္မတို့တစ်မျိုးလုံးကိုသိစေတဲ့မရဏဆိုတဲ့ရည်ကြီးကတော့ပြန်တိုက်မှာပဲဘယ်သူမှမချမ်းဘူးဘုံကြီးကံကြီးဘုံမဲ့ကံမဲ့ဆင်းရဲသားကြောင်စားခွေးဘယ်သူမှမချမ်းဘူးအကုန်ပင်မင်းဆိုတဲ့ရည်ကတော့ပြန်တမျိုးလုံးရှိရတယ်ဘယ်သူမှလည်းခြံတော့မှာမဟုတ်ပါဘူးအကုန်တိုက်ချမှာပဲဆိုတော့မသေးကြဘူးလားသိပါပါအဲ့တော့ကျွတ်တွေကတိုက်ချလိုက်မယ်ပေးမဲ့ရည်ကြီးကတော့ပြန်ဘယ်သူမှတော့ချွန့်ရပေးလာမှာမဟုတ်ဘူးပစ္စည်းရှိပစ္စည်းမဲ့အဲသီလရှိသီလမဲ့
And that is a single time, and when you show well a part of Harvey. A show a lot is a part of Harvey. You should see Danilo. And he got him. But who might change him a bit a year old, Mr. Rector? I think very much change him a bit a year, my judges, he got a solution. And the again begins to young Louis, you shall my solution. Yella Madi and let Louis, you shall marry. Function me and let Louis, you shall marry. Baja, aim of your and let Louis to Yishibare. When I'm your body, Yela Madi and let the two he be a chamada look at it. Foundation Dami Lucy and let you form a Yelareka, form a deputy garden, either found in your own or found a sign out door. The definite be a much look for Yishibare. The Boba, I'm only Lucy and let. And no other solution, but younger and younger, but I'm looking at so much. I don't worry. You go apart, that be the gala, no, yeah, umdo, let, do it, boy. I would have no got him, no. Come on, I'm a shame, yellow malamadi, so that you will go in Yomu. See, the business of the Musure, Nalim Gandhi, it's a shame, whom I'd about Bamam. The Vajaja. This is new to the general, Miss O'Kell, the Garamaro, the leader of him. Yeah, the little man, the Jimaru. How will I send that him by the Yila Mother Sursi, the Jim by the Ture Nandig alone, Yantua, my love, the Ashen, the Garamari, King Yang. Baja knows of a shame for you, the Garamari. Go when you're near, I send out about us so that again is repelled by the Marana, so that Lurama. ตําแหน่งมรณะลูไรตื้อจริงๆมาอลุคู่หลุมาเลยใช่มั้ยครับเปมุโลหะเดอะอารามะรุลูไรตื้อจริงๆมาเลยลูไรตื้อจริงๆมาเลยลูสรุปว่าญิมุญญะลูเรดาลูเอ้อดาโลพะยากะเยอุปมาเนี่ยตุจ่าดาตะชู่จ่าดากว่าไม่ตีจ่าเลยว่าชิเมสีลาเยยอกนี่บาบิไม่สนไหนมั้ยครับตะชู่จ่าดากว่าดูเสร็จแล้วเยยอกบาบิลูเว้ยครับตะชู่ป่องเลยแล้วเต็มเลยยอกบาบิซวย ตะชู่คราแล้วยอกไปซวยเนาะตะชู่เลยไม่ยอกไปซวยเนาะถ้าอยู่ก็เราเพียงอกงเวรกะธรรมะรู้อธิธิเราเพียงยอกนี่จักพี่ตะเดวันเนี่ยปกโกชินเตโพชื่อเนาะครับครับเอ้อจังเอ้อจังเดกะธรรมะรู้กูเยกะละตะชู่ๆลาไล่ตาเอ็งเงระปกโกก็เลยเนติเตโพกิษะชื่อเลยครับครับอลัสสะก็เลยอลัสสะเตโพกิษะ ကြည့်ရတယ်ကြည့်ရသေးဖို့ကိစ္စအဲဒီဒီကြီးတွေကပြန်ကိုယ်စံတန်းနိုင်တော့ပြန်ရေတော့ပြန်တက်လာလို့တော်တော်တော့ရောက်သူမြုပ်စုကြပြီဆိုတာလေတချို့မြုပ်မှန်တဲ့ဝေးတယ်တချို့မြုပ်ဖို့တဝက်လာပြောက်ပြီမှန်ပါဘူးတချို့မြုပ်ဖို့မြောဖို့နီးပြီဆိုလို့ရှိရင်ဒါကဓမ္မတော့မရဏဆိုတဲ့တက်ကြီးကတော့ပြန်ခန္ဓာကိုယ်ရဲ့အကုန်ရောက်ပါပေါ့မရောက်ပါဘူးမရောက်သေးဘူးလားရောက်ပါဘူးအဲ့ဒါက
သတိပြလိုက်နော်ဘာဘာအိတ်တယ်အဝိဇ္ဇာဒီတော့အိတ်ပြောခြင်းနဲ့အိတ်လို့ခြင်းနဲ့ဒီနေ့ကတခါတည်းတရားဓမ္မတို့မျောချသွားလို့ခြင်းအိတ်ပြောရင်မျောရတာတော့ကိုးစားရအထာရရှာမတွေ့တာဖြင့်ပြောဖို့မလိုတော့ပါဘူးမှန်ပါရှင်းညာရှင်းပါခိုင်းတာဖြင့်တရားဓမ္မတို့ဒီနေ့ဟာလူအလုံးသောပုဂ္ဂိုလ်တို့အတိအပြည့်တိုက်ချပြီးကြတာသဘောအဖြစ်နဲ့သူဒီအမှုထမ်းနိုင်မယ်ဆိုတာတော့ညံ့ကြလူသေးတာတို့ပါဘူးတို့ကတော့ညံ့ကြမလို့အောင်အားလုံးသိကြမှာပဲဆိုတာအခုတရားဓမ္မတော့နှစ်သက်ကြည့်လိုက်တာဟာရေတက်လာတယ်လို့မှတ်သိမ်းပါဘူးအတိအပြည့်ရေတက်လာတယ်ရှင်မရှိရောက်တဲ့ပုဂ္ဂိုလ်ကပေါင်းလေရှင်မရှိရောက်တဲ့ပုဂ္ဂိုလ်ပြန်တွေ့ကြလေတော့ရောက်ပါဟာမဆိုးနိုင်ဘူးလားအဲ့တော့သေတက်လာတာလို့မှတ်လိုက်စမ်းပါမျောမလို့မြုပ်မလို့ငားလိုက်မကန်းလိုက်အပယ်လေးပါးဒီဥတော့ငားလိုက်မကန်းလိုက်အစာဖြစ်အောင်လုံးမလို့ဆိုတဲ့အတိတ်ပဲကဖြင့်လူတိုင်းနဲ့ဆက်ဆံတယ်လို့သာမှတ်လိုက်ပါတော့ဘယ်လိုမှတ်ကြလူတိုင်းနဲ့ဆက်ဆံတဲ့သေကြီးတက်လာတဲ့ဆိုတာဒီသင်ညာကြောင်းတာဒီတရားဓမ္မတွေရေတက်လာတာသေဖို့ရေတက်လာတာပဲသင်ညာပါလားကောင်းပြီဒါရေညာနဲ့စဉ်းစားလိုက်တဲ့ခါကြရမှာဩတို့ကအဲ့နေလို့လည်းမတော်တော့ဘူးဟာနော်
ဝိဇ္ဇာရိဆိုတာအိပ်ပြောကျမ်းမှာတော့ဝိဇ္ဇာရိဆိုတာနိုးတဲ့ညာလောက်ကိုညာလောက်ရတော့မယ်ဆိုတော့ဆရာလည်းနိုးကြပါတော့ဆိုတာယနေ့နှုတ်ပြလိုက်ပါတယ်။နိုးခြင်းကောင်းမရောက်ကြဘူး။နိုးခြင်းလည်းရောက်ပါပြီ။နိုးလို့ရှိရင်နိုးလုံးနေနဲ့နိုးမနေလိုက်ပါနဲ့အိုး။နိုးမျိုးမျိုးမှာလည်းဆိုရသေးတယ်မဲ့ပြန်ဖောင်ကြီးကိုမဲ့ပြန်ရှင်လုံးမဲ့ပြန်ရှင်ပါရီတော့ဖောင်ကြီးကိုရှ
ဒါပြန်နိုးပြီးမဲ့ရင်ဖောင်ရှင်ဖို့အရေးဟာဖြင့်ဒကာဓမ္မတွေသေဘဲမှလွဲနိုင်တဲ့အလုပ်အများသိညာတော့လည်းငါကြံရစ်တဲ့အလုပ်အများသိခြင်းသောသိညာတော့ငါမသိရတဲ့အလုပ်ဒါဖြင့်နိုးလည်းနိုးကြပါတော့အဝိဇ္ဇာနဲ့ယူရောင်းမဖောက်ကားပြီးဒီကလာအချိန်မကုန်မှတော့ဝိဇ္ဇာတည်းဟူသောအလုပ်ကိုလည်းလုပ်ပါတော့ဝိဇ္ဇာလုပ်ရင်မဲ့ကင်ဖောင်ကြီးဖြစ်လာဝိဇ္ဇာလုပ်ရင်ပါတဲ့မဲ့ကင်ဖောင်ကြီးဖြစ်ပြီလာခဲ့တော့ဘုန်းကြီးတွေကဓမ္မတွေနိုင်တဲ့ဒီဖောင်ကြီးကိုယ်ပိုင်ဖောင်ကြီးဖြစ်တော့ကြောင်းစဉ်းစားကြပါကိုယ်လုပ်တဲ့ဖောင်ကိုယ်သာတက်စီးနိုင်တယ်နော်ဒါတွေမရတွေချစ်လို့ခင်လို့မခေါ်နိုင်တွေချစ်လို့ခင်လို့မခေါ်နိုင်ဘူးမကံဖောင်ကလေသာဓုမယားတွေရှင်ရမျိုးတွေတူသားနောင်မယ်တွေကိုလည်းချစ်လို့ခင်လို့လာခဲ့ဟေးအံရကင်းပေးကြောင်းတို့ဖောင်ပေါ်တက်ပါဟလို့ဆိုလို့မရဘူးကိုဖောင်ကိုသာဆိုင်နေကိုသာပန်ပြီးကိုသာလူရဲ့ကျေရဲ့ကိုရွတ်ဆောင်တဲ့ဖောင်တော့မှတ်လိုက်ကြမှာအဲ့ဒါတရားဓမ္မတွေကဩဒီဖောင်မှမရှိဘူးအဲ့လည်းနေဦးမယ်ဆိုတော့မရဏဆိုတဲ့ရည်ကြီးကဝါသေးရမယ်ရည်ကတော့ပြန်အကုန်တိုက်ချလိမ့်မယ်ယခုအချိန်နိုးချိန်လည်းရောက်ပါတော့ဖောင်းရှင်လို့ဤပေရာအချိန်နဲ့ခမားတို့ရောက်ပြီဆိုတော့ဆိုတာသေချာယနေ့ဆုံးဖြတ်ချက်ချာရေလာလားမလာဘူးလားလို့ဆိုတာတော့ပြင်မေးဖို့မလိုပါဘူးမလာသေးဘူးလားမလာပါဘူးဒီချက်ရှင်များကြီးရောက်နေပြီတချို့တွေဒီလူကြီးလည်းရောက်နေပြီတချို့လည်းမျိုးတော့ရောက်နေပြီဆိုတော့ဒီကံတယောက်တည်းတယောက်ဒီကံကအသက်ကြီးနေနေလေဒါပဲငယ်လည်းနေနေတာပဲမဆုံးနိုင်ကြဘူး။ဒါရင်ရေတွေကပြန်တစိမ့်စိမ့်လာနေပြီ။ဘယ်နဲ့ကြောင့်တရားဓမ္မတွေအဝိဇ္ဇာကြီးတော့တရားခိုင်းတိုင်းရောင်းဝယ်ဖောက်ကားပြီးဒီကရာချိန်သုံးနေကြပါလိမ့်မလဲဆိုတော့အိမ်ရင်းမျောပြီးသိခြင်းလို့သိခြင်းလို့အပေလေးပါးရှိသောငါးလိမ့်ပိုင်းအစာဖြစ်ခြင်းလို့ဒါတော့အိပ်ကြော်နေတာလားဆိုတော့မေးတယ်။မေးတယ်မလား။စဉ်းစားပါစဉ်းစားပါခွင့်ပြုတရားဓမ္မတွေဒီလိုနှိုးပေးမဲ့ပုဂ္ဂိုလ်ဒီလိုအကြောင်းပြပေးမဲ့ပုဂ္ဂိုလ်မှမရှိရင်ခင်ဗျားတို့တရားသမီးရှိဝါရည်ရှိသောအဝိဇ္ဇာတဏှာခိုင်းခြင်းနဲ့အချိန်ကုန်ပြီးဒီကာလနေတာအိပ်ကျော်နေတာလို့မှတ်လိုက်ရှင်းပါပါဒီဘဝရှားနေတာပါပါလေတရားသမီးတွေနဲ့ယူရပြီးခင်ပြီးဟိုးအတွက်ဒီအတွက်ဒီဆိုရင်ကြောင်းကြနေတာတွေကပါပါလေအိပ်ကျော်နေတဲ့ပုဂ္ဂိုလ်ကသေတဲ့ရေတိုက်ချရတယ်ရှင်းဖြင့်ဒဂရမတို့ဗယံမရမျောမှုမှာတပါအပေလေးပါးရှိသောငါးလိမ့်မကန်အစာစားမှုမှာတပါသူ့ပါပဲကြီးနဲ့မှဒီရေးကိုလွတ်ဖွဲ့ရမရှိတော့ဘူးမှန်ပါဘူးသိကြတယ်ရဲ့မရှိပါဘူးအဲ့ဒါလူတိုင်းနဲ့ဆက်ဆံပြီးဒီကလာနေတော့ဒဂရမတို့ရေးလာတာလည်းဆရာဘုန်းကြီးကပြောပါပြီနိုးလည်းနိုးကြပါတော့မဲ့ရင်ရှင်းပါအလုပ်ကိုလည်းလုပ်ပါတော့မှန်ပါဘူးတပါကြဒါမင်းမင်းလွရေးကျွေးရေးကိုမှကိုရေးမှကိုသတိမထားလို့ကိုဒီဖောင်ကြီးမှမရှင်မိတော့ဘူးဆိုလို့ရှင်မရဏရေတိုက်ချလို့ဒကာဓမ္မတို့အပေလေးပါးကြောင့်တိုက်ချလိုက်တယ်ဒကာရဲညောကမြုပ်ကအပေလေးပါးရှိပြီးတော့အစာဟာသေးသေးချာချာကျွတ်ဖြစ်ရတော့မယ်မှန်ပါပါဒါကြောင့်ယခုအချိန်ဘာချိန်ပါလိမ့်မလို့ဆိုတော့ရေလာတာသိဖို့အချိန်နဲ့သိညာပြောင်းလိုက်တဲ့အတွက်ရေတိုးလာပါဒီတက်လာဖဆိုတော့ဆိုတေဖို့ရတက်လာတယ်ဆိုတော့ဆိုလဲဥခန့်သေးကြပါလားသိပါပါဘုရားဒီအိတ်သုံးသားလို့မေးပြန်တော့လေဒကာဓမ္မတွေကတပည့်ရရွှေရွှေရွှေနဲ့အိတ်တာမျိုးတာမှုတာတာယေသမီးရစီပွားရလိုက်နေတာအိတ်နေတာလို့မှတ်လိုက်ချင်ပါပါတာယေသမီးရစီပွားရလိုက်ဒါပဲလို့မှတ်ကြမယ်အိတ်နေတဲ့ပုဂ္ဂိုလ်ဖောင်းရှင်တဲ့ကိစ္စကိုလုတ်ဖြစ်ပါဟောဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့သတ္တမရလုံးဝဒီမျောပြီးကြလားဒီပဲလေးပါးဒီဆိုငါးလိမ့်မကန်းတို့ရေစားတာဖြစ်ပြီးကြလားတဘောကလည်းဒီလိုဆက်သိမ့်ခဲ့ရနောက်ဘောကလည်းဒီလိုဆက်သိမ့်ခဲ့ရတာဘယ်ဖြစ်ပါလိမ့်လို့ဆိုတော့အိုးအိမ့်တယ်မှုဖောင်မရှိမှုပေါ့ဗျာရေလာမှမသိမှုပေါ့ဗျာ
ဘဝကြအိမ်နေမှုရဲ့ဘာမှကိုယ်ပိုင်မလုံးမှုရဲ့တဘောကြရေလာမှာမသိဘူးကြီးမှန်ပါတဘောကြဒီပြည့်စင်သင်နေတယ်ဆိုတာတဘောကြဟောဒီကဓမ္မတွေပြီးတဲ့ပုဂ္ဂိုလ်ကပြောလို့ရှိရင်ခင်ဗျားတို့ကပေါ်ပေါ်လေးနဲ့ဒီလိုမနေလိုက်ပါနဲ့ဆိုတာကိုလည်းသတိပေးလိုက်ပါနဲ့မှန်ပါမသိလို့မချောင်မိတာကိုတော့ဖြင့်ခွန်ကြီးတို့အပြစ်ဆိုကြအကြောင်းမရှိပါဘူးမသိချာလို့သူ့မှာဒုက္ခရောက်ချာတာကိုအခုတော့သတိပေးရတယ်တဲ့ဖြင့်ဒီတဲ့ကျင်းလို့တေဘွဲဖြစ်တဲ့အပယ်လေးပါရောက်တဲ့ရေမြောချလို့မရဏရေမြောချလို့ဖောင်းငေါ့ပြန်ဖောင်းပြီးတော့ဆံပေါင်းကြီးကိုဆံအထက်ဆံတက်နိုင်တဲ့ဖောင်းမိတ္တံမျိုးရောက်အောင်သွားနိုင်တဲ့ဖောင်းကြီးလည်းကိုယ်ပိုင်မရှိလို့အိပ်ပြော်ရင်မတန်းနဲ့ရေမြောသလိုမြောပြီးဒီကာလမရဏရေမြောပြီးဒီကာလမြောလိုက်တဲ့အတွက်အိပ်ပြော်ရင်အဝိဇ္ဇာကြီးတော့အိပ်ပြော်ရင်အိပ်နေတဲ့ပုဂ္ဂိုလ်ကိုမရဏရေမြောလိုက်တာအပယ်လေးပါပြီးတော့ငားလိုက်မကန်းတူပစာချင်းဒဂရမတို့အသေးချာဖြစ်ရတဲ့ဘဝကြီးပဲမှန်ပါဘုရားအမှန်ကြောက်เสียကောင်းတယ်ဆိုတာသဘောပါကြဒီသေးကနေပြီးကြလားဆရာဘုန်းကြီးဘာလုပ်နေပါလိမ့်မလဲလို့ဘုန်းကြီးဒဂရမတွေကမေးလို့ရှိရင်ဟာမိတ်ကြတယ်နော်ဖောင်းမြန်မြန်လောက်ကြပါရေးရလားနေပြီမင်းတို့ကတော့မသိတာရေးရရပြန်အသေးစိတ်တောင်တော်တော်ဖြစ်နေပြီဆိုတာတော့ဒီကျေလာဟိုဘက်လာဟိုဘက်နဲ့ဒီမဲ့ပုဂ္ဂိုလ်တွေရတယ်ရေတက်တက်လာတာလေဆိုတာသဘောကျပါသင်္ကြန်ပြောင်းနေရေတက်တယ်မှန်ပါသင်္ကြန်ပြောင်းနေပေရေတက်တယ်လို့မှတ်လိုက်ရှာမှန်ပါသင်္ကြန်ပြောင်းနေဘယ်လိုမှတ်ကြသင်္ကြန်ပါအဲပေတက်တော့ဒီတက်လိုက်တဲ့ရေကနောက်နဲ့မပြောင်းခင်ပြေးသွားပါဇက်သေးရေဝင်လို့ရှိရင်လေအဲနောက်နဲ့တောင်မပြောင်းရတော့ပါဘူးဒီနှစ်ပြင်ပဲအမျိုးမြုံနေပဲသူစက်သိမ်းရတော့မယ်မှန်ပါမသိမ်းရပဲဘူးလားအဲ့ဒီအရေးတွေကတရားဓမ္မတို့မတွေ့ရမယ့်အရေးလားတွေ့ရမယ့်အရေးလားတွေ့ရမယ့်အရေးအေးနေခဲ့တော့ဒီလူတွေဆိုရတာတော့ဆင်းရှားမတွေ့တော့တွေ့ရမယ့်အရေးအေးနေတာခင်ဗျားတွေဆိုရတာရှိပါအောင်မရှိပါဘူးသဘောပါကြဒါဖြင့်တရားဓမ္မတို့ယနေ့ဘာလုပ်တဲ့နေလဲလို့မေးလို့ရှိရင်တရားဓမ္မတို့ရေပိုးတက်လာတဲ့အတွက်ဘုန်းကြီးကလည်းနှိုးပေးတရားဓမ္မတွေရုပ်ဝဒနာအလုပ်လုံးမှာမက္ကံဖောင်ကဖြစ်မှာမက္ကံ၅ဘက်၈ဘက်ဖြစ်မှာမဟုတ်လားမှန်ပါဒီမက္ကံဖောင်ကိုယ်ပိုင်ရှိတော့ကိုယ်ပိုင်ရှိတဲ့ပုဂ္ဂိုလ်ကျတော့ရေလာမှာသူသိလို့လုံးဖြစ်တာပဲမှန်ပါဒါကြောင့်နိဗ္ဗာန်ဝင်သွားတဲ့နိဗ္ဗာန်မြေကြီးဆံတက်သွားကြတဲ့ပုဂ္ဂိုလ်တွေဟာအင်းဘယ်နဲ့ကြောင့်ဘယ်လေးပါးရှိသော်မရဏရေမျှော်လို့အပယ်လေးပါးရှိသော်ငါးလုံးကနဲ့တူတဲ့အပယ်လေးပါးကြီးအစာရီမဖြစ်ကြပါလိမ့်မလို့ဆိုတော့မဲ့ကံဖောင်ကြီးနိုးနေတဲ့ပုဂ္ဂိုလ်မဲ့ကံဖောင်ရှင်ကြီးစမ်းတက်သွားကြလို့ရင်မရှိရရောက်သွားကြပြီမသေးရမှန်ကြီးနေကရောက်သွားပြီမဆုံးနိုင်ဘူးလားကောင်းကောင်းသဘောပါပါဗလားဒါဖြင့်ဒီချိန်ပါချိန်လုံးဆိုတော့နိုးရမယ်ချိန်ဖြစ်ဖောင်ရှင်ရမယ်ချိန်ရည်လာနေပြီရှင်းမလားနိုးရမယ်ချိန်ကဟုတ်ပါအင်းဖောင်ရှင်ရမယ်ချိန်ကဟုတ်ပါဒါမှသာရေလာမှလည်းပြိပိသားဆိုတော့မသေးကြသေးဘူးလားအဲ့ဒီဒါဖြင့်ဆရာဘုန်းကြီးကနှိုးသမားခင်ဗျားတို့ကဖောင်ရှင်သမားလုပ်ပါမှန်ပါဆရာဘုန်းကြီးကတော့နှိုးနေတာပဲနေတိုင်းနှိုးကြပါတော့နှိုးကြပါတော့အဝိဇ္ဇာတိဟုသောအိပ်ပြောခြင်းနဲ့ဖြင့်မိကြပါနဲ့နှိုးကြပါတော့နှိုးကြပါတော့ဆိုတော့နေတိုင်းပဲနှိုးပါလေမှန်ပါခင်ဗျားတို့ကဖောင်ရှင်ပြန်လို့ရှိရင်ဖြင့်ရောရနေမျိုးမျိုးရှင်နေမျိုးပြီးကြလားဒုက္ခကြီးကြီးရောက်မှလည်းပြင်သိကြတယ်ခင်ဗျားတို့ပြည့်စည်ရတဲ့ခင်ဗျားတို့နောက်ပါမဘူးရေထဲမြုပ်သွားမှာပဲခင်ဗျားတို့သာသမီတွေကလည်းခင်ဗျားတို့နဲ့တကွာမှတခါတည်းအရင်မျောတဲ့လူကမျောနောက်မျောတဲ့လူကမျောဖြစ်ရမှာပဲဘုရုမအားကိုရအားထားရှိရလားအင်းကြားတဲ့ကြောက်ကလေးတွေကလည်းဒကာဓမ္မတို့သိညောက်သုံးညောက်ကလေးတွေအားကိုရပါမယ်မတည်တဲ့တဲ့ကလေးတွေကားလေးတွေရောအာမကိုရဘူးသူမရဏကထင်လို့မျောချိုက်တဲ့ဒါတွေပါကုန်သွားရောကွာဆိုတော့ဘာပဲအားကိုးရရှိတုံးဆိုတော့အတ္တယိအတ္တနောနာသောအတ္တယိအတ္တယိဝမိမိပြုလုပ်တဲ့မဂ္ဂင်ဖောင်ကြီးဒီကလည်းအတ္တနောမိမိနာသောအသေးလို့ရဖြစ်ကိုးကွယ်ရဖြစ်ပဲဒါပဲအကုကြသဘောကြဘာအကုကြမယ်မဂ္ဂင်ဖောင်ပဲအကုရမယ်တရားဓမ္မခင်ဗျားတို့အကုရအဖြစ်ကိုခင်ဗျားတို့ကမသိညာတော့လေဒါရှင်ပြအောင်ရှင်ပါခင်ဗျားတို့အသေးလို့ဖို့ကိုမေတ္တာရှိတာပြောကြနေပါတယ်လို့မှတ်လိုက်ရှင်ပါမှန်ပါဘူးဘုရားလို့ဖို့ပါလိမ့်နော်အားလုံးတရားဓမ္မတွေသေလို့ဖို့မှန်ပါရှင်းမလားရှင်းပါခေါင်းကပြောသလိုလောဘချော်လို့ရတဲ့ဖောင်မဟုတ်သေးပါဘူး
ခင်ဗျားတို့ကတော့အခုတော့လောကချော်လို့ကောင်းဆုံးပေါ့ဗျာအဲ့နေတဲ့လူကိုตาလည်းမကြည့်ပါသေးလို့သမီးလေးကနေရာမချထားသေးလို့ဒါကြောင့်တပည့်တွေတို့တော်ကောင်းလို့ချွတ်ချွတ်လို့တော့မလုပ်နိုင်သေးဘူးအစရှိရင်တော့ဖောင်းမဆင်နိုင်သေးဘူးပြောတာပါလေမှန်ပါရေသာမားကသေချာနေတယ်သူကဆင်ကျေလဲတုံးရှိသေးမှန်ပါဖြစ်နိုင်ပါမလားဖြစ်နိုင်ပါမဖြစ်နိုင်ဘူးဆိုတာတော့ဘောကြပါလားအဲဒါကြောင့်ခင်ဗျားတို့ရောနေကြဒီဘွားလေးကနောက်ရေးလေးကမလုံးတော့သေးလို့ဆိုတော့ဥစ္စာခင်ဗျားတို့ရေကဆိုင်ရင်တော့ပြန်ခင်ဗျားတို့ပြောတာတော့ပါရဲ့မှန်ပါဆိုင်မရေလားမဆိုင်မရေလားတွင်နေရင်မဆေးရသေးလို့ပေါ်ပြနောက်ပိုင်းကလူတွေဆိုလို့ရှိရင်ယုံတင်တော့မို့အဲမဲ့ကံဖောင်းမဆင်းရသေးဘူးဆိုရင်ပြန်ချက်ပါသေးရဲ့ရဲ့ရေးမိကြပါလားအဲဒီဆင်းရဲတွေကဆင်းရဲကောင်းတာဆင်းရဲမားလားဆင်းရဲမားဆိုတာကောင်းကောင်းသဘောကျပါလားဟေးဥမှုကြီးတို့ပါလာလို့ပြောနေတယ်ရေးမိလားကောင်းပြီတဲ့ဒကာဓမ္မတို့ဒီရေးဒီကားတဲ့ဆင်ဖြင့်လောဘချော်လို့ရတယ်ရေးဟုတ်ပါရဲ့လားဟုတ်ပါဘူးအင်းဒါလေးလူသားမျိုးသမီးလေးနေရာမချက်ထားသေးလို့ဒီဘဝရင်းနောက်ကမလုံးတော့သေးတာနဲ့ခြေလေးကကောင်းကောင်းမဆိုင်မိသေးဘူးအခုရင်းလေးကပေါ်လာရင်းလေးကတော်များထားတယ်ကောအမြတ်ကပေါ်ကြရှိတယ်ဒါလေးချိန်မှပဲသူမိုက်ကန်ဖောင်ဆင်ရမယ်ဆင်ဖြင့်ရေကရင်ဥသွားရင်ပြင်သေးသေးပါလိမ့်မယ်ဟုတ်ပါဘူးသဘောကျဒါလောက်တောင်ခင်ဗျားတို့ဆိုရတဲ့စင်ကြီးတွေခင်ဗျားတို့ကတော့ထင်မှအပြည့်ရှိတယ်။သဘောကျ။ဘယ်သူတွေမှဒီစင်ကြီးတွေပဲလဲ။ဒါဘုရားကစင်ကြီးလဲနေတာတော့ဆိုတော့အိုးတဏှာကစင်ကြီးလဲနေ။မင်းတို့ပြောတာမျိုးကငါကြီးစမ်းမရကြီးကွာလဲတယ်လဲကွာ။သဘောကျ။ဘုရားကစင်ကြီးဝင်လဲနေ။တဏှာကစင်ကြီးဝင်လဲနေတော့ခင်ဗျားတို့ကတဏှာကျွန်နေဖြစ်နေတော့ဟုတ်ထမိုင်းသူပြောသားလေးရနေရမကြသေးသမီးလေးရနေရမကြသေးရှိပါရဲ့ရနောက်ကမခိုင်းနိုင်သေးညှုတ်ကြတဲ့ရင်းလေးရညွန့်လေးပေါ်စားရှိသေးအစရှိနေတဲ့ခင်ဗျားတို့တဏှာကပြောတာနဲ့ပဲဒါလေးဖောင်းနေတာနဲ့ပဲရေကမြှောက်ချလိုက်တယ်သွားပါကိုစားရအားထားဖြစ်သေးရလားဖြစ်ပါအဲ့ဒီတော့ခင်ဗျားတို့တဏှာလေးတဲ့ဆင်ကြီးကိုလည်းဘုန်းကြီးကအခုရှင်းနေလိုက်ပြီခါလာညာရှင်းနေကလိုက်ပြီမယုံကြနဲ့တော့ခင်ဗျားတို့သိချင်းစိုးတွန်းတာရင်းနေလားမယောင်ကြနဲ့လို့ပြောလိုက်ပါလေ။ဘာဖြစ်လို့ဆရာဘုန်းကြီးကတော့တောင်ကိုရပါလိမ့်မဆို။ဦးသူကလူယုံမှာတပံတရားလုံးဒီသေးမျိုးကြိုက်နေလို့သူကချော့မော်ပြီးခင်ဗျားတို့ကိုသိချင်းလို့သိတယ်သူကပြုံးကြည့်ရင်လို့သဘောကျပါလား။အဲ့ဒါခင်ဗျားတို့ဗဇက်ကဆင်ကြီးလဲတာလား။တဏ္ဍာကဆင်ကြီးလဲတာ။ဒါကြောင့်ဘုန်းကြီးကညံကူပေးလိုက်ပဲအဲ့ဒါတဏ္ဍာဆင်ကြီးလဲတာနော်ခင်ဗျားတို့ပယောကဝင်ပြီးလဲနေတာအဲ့ဒါအယုံကြည်မရှိပါနဲ့ဘုန်းကြီးပြောတာကိုယုံကြည်ရှိပါသဘောကျလားကျပါသူသင်္ကေတတော့ခင်ဗျားတို့ကဟုတ်ပါမှန်ပါလိုက်ပြီကျွန်တော်မျိုးပြီးမနေလိုက်စမ်းပါနဲ့လို့သတိပေးလိုက်တယ်မပေးသင့်ဘူးလားပေးသင့်လားပေးပါအဲဒီရွယ်ကြီးကောင်းမှုဆိုရွယ်ကြီးတွေတောင်းအဲ့ဒီရွယ်ကြီးလို့ညံရှိပါတယ်ဆိုတော့တောင်းတဏှာလဲစားတဲ့အချိန်ရောင်းလုံးပဲလားလို့မေးဖို့အချိန်မရောက်ဘူးလားကျပါသဘောပါကျပါဒါဖြင့်ဒကာဓမ္မတို့မယောင်ရပါနဲ့တော့ဆိုတာဖြင့်လင်းနဲ့ဆိုပဲတောင်းမှရင်သတိပေးလိုက်ပါပါရှင်းမလားပါပါဘုရားဆင်ကြီးလည်းဒီကရမဲ့ကဖောင်ရဆဲနေခြင်းသေးတယ်လေလို့မွေးဖို့မလိုဘူးလားပါပါဘုရားပြောမှဆင်ကြီးမလဲနဲ့ရေလာနေပြီဖောင်ပြန်လာလို့ပါပါသဘောကျလားပါဘုရားဆင်ကြီးလည်းခြင်းသေးတယ်ရေလာလားမလာဘူးလားအသေးသေးကိုကြီးလာနေပြီသိမဲ့ရေကသဘောကျဖောင်းကားပြီးတယ်မပြီးသေးဘူးလောက်တော့မလေးတာသူစားတော့မစားသေးဘူးဆိုရင်ခင်ဗျားတို့ကိုကျိုးနေတဲ့အလုပ်ကိုကိုရင်တောင်းဆံပြီးဒီကရမိုင်လုံးကြီးနေတယ်လို့ဆိုလိုက်မဆိုလိုက်သဘောပါကြရဲ့လားခင်ဗျားတို့ကတော့ဘာမှမသိဘူးပြီးတဲ့ပုဂ္ဂိုလ်ကပြောတာကိုဖြင့်လေးစားဆိုတာနဲ့နားထောင်ဖို့အချိန်တော့ရောက်ပါပြီမရောက်သေးဘူးလားဒါကြောင့်ဘုရားကပါဠိတော်တွေထုတ်နေတံဗုဒ္ဓဝတုတံပတ္တံတံပတ္တံဗျာနသံရနလန္နရံပုတ္တံဃာမမဟောဘောကမေစုအရဟကြီးရှိတယ်။ပုတ္တံဃာမဒီဘာလုံးအိတ်နေလို့ရှိရင်ဖြင့်သေမင်းဥသောရေအခုမျောမှာပဲ။သဘောကျ။ကျပါ။ဒါသာယသမီးစီဝါရေးလိုက်စားနေတာအိတ်ပျော်နေတာကွာ။မဟုတ်ပြန်ဖောက်မလုံးမိဘူးလေ။သာယသမီးစီဝါရေးလိုက်စားနေတာပါတဲ့။သာကြည့်ပါဦးသမီးကြဘုံမီးကြည့်ပါဦးတိုက်တက်ကြည့်ကြဖြစ်ဖို့။ကာကောင်းတဲ့စီနိုင်ဖို့ဟုတ်လား။ဗံပံငွေနဲ့တာပိတကလားသာနေနိုင်ဖို့အစရှိရင်လည်းလောက်ပြီးဒီကရဏနေလိုက်တာဒါပါတော့လို့မေးရင်မနဲ့ဆိုဘယ်လိုလဲမဟုတ်ပါဘူးဆန္ဒလားသူအဝိဇ္ဇာခိုင်းနေလို့နေတော့အဝိဇ္ဇာကြီးတော့အိပ်ပျော်ခြင်းနဲ့အိပ်နေတာလားလို့မေးဖို့အချိန်ရောက်မှန်ပါ
မရောက်ဘူးလားမရောက်ပါဘူးအဲ့ဒါဘာလို့ကြာတယ်ဘုရားဓမ္မလဲအဲ့နေတာသဘောပါကြအဲ့ဒီတော့မရဏရေကတိုက်ချလိုက်လေရှင်းရှင်းဒါဓမ္မတို့ဘယ်ဟာကိုဆွဲကြိုက်ပြီးကြလားရေလုံးအောင်ရှောင်ကြမလို့မရှောင်နိုင်လို့ရှင်ဘယမရမျိုးပြီးအပယ်လေးပါးပြီးဆိုတော့အစာတော့ရှင်ဖြစ်ရမှန်ပါဘုရားဆိုတာနိုင်ရာရှိခင်ဗျားတို့အဝိဇ္ဇာကလည်းနိုင်ရာရှိပါတယ်အပယ်ရှိသွားတာမှန်ပါသဘောပါဒါဖြင့်ဣရိယဓမ္မတွေနှုံးမဲ့ပုဂ္ဂိုလ်မရှိလို့ဖြစ်ရတာလားလို့ပဲမေးချင်တော့တယ်ဟင်နှုံးမဲ့ပုဂ္ဂိုလ်များရှိရလားဘာဖြစ်လို့အဲ့နေသရောဟိုခဲ့တာကဓရမတို့တကယ်အဲ့ငယ်လို့နှိုးရတာတော်သေးတယ်ပြီးအောင်ကအဲ့ပြီးကြလားအဲ့ပြောင်ဆောင်နေတဲ့ပုဂ္ဂိုလ်နှိုးရတာမျိုးများခဲချင်းများဖြစ်နေသလားဆိုတဲ့မေးခွန်းကပေါ်လာပေါ်လာဘူးလားအဲ့ဒါကြောင့်ဒီလိုလေကိုယ်အသေးဆောင်ပြီးကြလားမျိုးစဉ်လိုမျိုးစဉ်မရသည်ဆိုပြီးကြလားမိုက်လုံးမတန်မှန်နဲ့ဆိုတာကိုလည်းတောင်းမှန်ရတယ်မတောင်းမှန်နိုင်ဘူးလားကောင်းကောင်းသဘောပါဗလားဒါဖြင့်ဓရမတို့ဒီချိန်ပါချိန်ပါလေးနှိုးချိန်ပေါင်းစင်ချိန်ဖြတ်ဒီချိန်ပါချိန်ပါလေနိုးလည်းနိုးရမယ်နိုးမှလည်းဆင်ပါဘူးမနိုးရင်လည်းဆင်ပါဘူး gain ဒါဖြင့်နိုးခြင်းဖောင်းခြင်းချင်းဖြစ်ပြီးဒီကာလနေတော့ဒကာရမတို့ဖောင်းဖြစ်အောင်ဘယ်လိုလုပ်ရမလို့ဆိုတော့ဝိပဿနာရှုမှမဂ္ဂင်၅ပါးဖြစ်မှာဝိပဿနာဆုံးသွားတော့မှမဂ္ဂင်၈ပါးဖောင်းပြီးပေါ်လာဒါဖြင့်ဒီဘောင်ပေါ်ရောက်တဲ့ပုဂ္ဂိုလ်ကြတော့ငင်္ဂဝါလူသေးစုမကဖရားတွေဒကာရမတို့ဒီဘောင်ကြီးနဲ့ပဲဆံဘောင်ကြီးနဲ့ပဲဆံသွားလို့မြုပ်ချင်းမျိုးချင်းပြေးချင်းနာရီငန်းဆိုတဲ့အပယ်လေးပါးအစာဖြစ်ခြင်းဘယ်သူများကြားဘူးကြားဘူးဒါကြတဲ့လောကမကျောသမားဟင်လောကမကျောသမားဖြစ်မသွားသေးဘူးလားဖြစ်ပါဘူးအဲဒါကြောင့်ဒုညာအာလုံးနဲ့တဲ့ပေးတဲ့ကာလဒုညာရှိကြတဲ့ဖောင်ကြီးနဲ့ဒကာဓမ္မတို့ကိုယ်ပိုင်နေပါတဲ့နိုးလည်းနိုးမှလည်းဒီဥစ္စာနေလို့ဖြစ်ကြမှာသဘောပါကြဒါနဲ့ဒီချိန်ပါချိန်ပါလေးနိုးရဖောင်ခြင်းကြီးဒီချိန်ပါချိန်ပါလေရှင်းကြပါဒီချိန်ပါချိန်ပါလေဒါပဲတရားမီးစီဝါရေကိုမလိုက်ရဘူးလို့မဆိုပါဘူးသူ့ချိန်နည်းနဲ့သူစားပြီးဖောင်ခြင်းနဲ့ချိန်နဲ့ဖောင်ခြင်းဥမှာပေါ့မှန်ပါဘောဒီတော်မိလာတာကျွေးရမွေးရမယ်ဆိုတော့ဝတ္တရားတွေရှိပါတယ်မှန်ပါသူတို့ဖောင်ခြင်းမှုအလုပ်လုံးဝပြစ်ထားလို့ရှိရင်တော့အိတ်တဲ့အိတ်နေရင်မျောတာနဲ့မျောတဲ့အဖြစ်ကျုံရမယ်မကျုံသေးဘူးလားအဲ့တော့ဘောအနေလို့သတိပေးတာကိုဒကာဓမ္မတွေကဘုန်းကြီးကပြောရှာတယ်ဒုသနာလုံးလို့ဒုကလည်းမလုံနိုင်ဘူးလို့ဒီရှင်ကြီးမလာပါနဲ့ကိုယ့်ကိုယ်ကိုမသနာတဲ့ရှင်ကြီးဟာကျက်ကျက်ကြီးကောင်းလို့မပြောပါနဲ့မှန်ပါရှင်းမလားရှင်းပါဘုန်းကြီးကတော့ဟောရှာတယ်ဒုကလည်းမလုံနိုင်တာခက်တယ်သဘောကျလားဘုန်းကြီးကတော့ပြောရှာပါတယ်ဟောရှာပါတယ်ဒုကမလုံနိုင်တာခက်တယ်ဒီရွာထဲမှာသွားမသုံးပါနဲ့တဲ့ဒဂရမတွေအားလုံးသတိပေးလိုက်တယ်နော်ဒီသုံးကလက်တို့ပြီးတော့မသုံးပါနဲ့တယောက်တယောက်ဘာဖြစ်လို့လက်တို့ပြီးမသုံးပါနဲ့တော့လို့ဘုန်းကြီးမှားရသလုံးဆိုလို့ချင်းချင်းကျုပ်သိခြင်းစုတည်တော့မပြောလို့ထွက်တယ်ကြမ်းလို့ဘုန်းကြီးကတော့ပြောပါရဲ့ကျုပ်ကမလုံနိုင်ဘူးဆိုတော့ဒီသုံးကမသုံးလိုက်ပါနဲ့ကျုပ်သိခြင်းစုတည်တော့မယ်လို့တောင်းခံနေတယ်မထူးဘူးထူးသေးရလားဒါကြောင့်တယောက်တယောက်လက်တို့တောင်းမပြောပါနဲ့မလုံနိုင်မြုံနေကြပါလုံးနိုင်တဲ့ပုဂ္ဂိုလ်ကကြိုးစားလုပ်ပါလို့သတိပေးလိုက်တယ်။သဘောပါလား။လက်တို့တောင်းမှပါတယ်။မပြောပါနဲ့။လက်တို့ပြောတာဟာလေကိုယ်ယုံဆိုးလုံးလို့မပြောပါနဲ့လို့တောင်းပါနဲ့။သဘောကျပါလား။လက်တို့ပြောတာဘယ်လိုပဲပဲရောက်တော့သူသိချင်းလို့ပြောမှပြောတာ။ရှင်းမလား။လက်တို့ပြောရင်ဟောရှာပါရဲ့ကျုပ်ကမလုံနိုင်လို့ခက်နေတယ်လို့ဆိုလို့ရှိရင်ဖြင့်သူတည်ခြင်းဆိုတည်ဦးမယ်ပြောတဲ့အတိတ်ကစိုက်နေတာပဲတခါတည့်ရည်ကြီးသွားတာပဲမသွားဘူးလားအဲ့ဒါကြောင့်ဒကာဓမ္မတို့လက်တို့လို့တောင်းမှဟောရှာပါရဲ့ကိုကမလုံနိုင်လို့ဆိုတာကိုဘာမှမပြောနဲ့တိတ်တိတ်ကလေးနေမလုံနိုင်လို့ရှိရင်လုံနိုင်လို့ရှိရင်လည်းနန်းလို့ပြပါမိုက်တာကိုလည်းမဖော်နဲ့လိမ္မာတာကိုလည်းလူမသိစီနဲ့နန်းလို့ပြမမရှင်းမလားရှင်းပါမိုက်တာကိုမဖော်နဲ့ဆိုတော့ဘုန်းကြီးကဟောပါရဲ့တတူကတည်းကတမိတယ်တီတောင်မိသားဖြစ်နေတော့ဘယ်နဲ့လုံးမတုံးဒီကုန်းမျိုးကိုမတုံးနဲ့နော်ရှင်းမလားအမရေဘုန်းကြီးကနှုတ်တွေကပိတ်ထွက်တယ်လေခင်ဗျားတို့ကအောင်းမဲ့မနေနဲ့ဟိုအိမ်ဆောင်ကများကြားတော့မိုက်လိုက်တဲ့အပန်လို့သူကပြောမှာရွာဆောင်ကကြားရင်ရောမိုက်လိုက်ကွေဆောင်ကကြားရင်ရောမိုက်လိုက်တဲ့အပန်တော့ပြောပဲဘူးလားဟိုအဖေကြီးရတဲ့နတ်တွေကကောင်းရင်နေကြည့်ပြန်တော့မိုက်လိုက်အဲ့ဒါသူတို့ချက်ပါလို့ပြောတာဒါကြောင့်ခင်ဗျားတွေချက်ချက်ကောင်းလို့ဒီသံပြန်မဆက်စီပါနဲ့ဆိုတဲ့ဥစ္စာမပြောရိုက်ဘူးလားပြောရ
တဘောကြပါလားဒါအိမ်ကတို့တို့နဲ့သွားမလို့ကြနဲ့နော်တို့တို့ကိုသွားမလို့ပါနဲ့ဆိုတာသတိပေးလိုက်ပါလေအဲ့တော့ဒီနေရာမှာအရေးကြုံလာပြီဒီကုဘာလို့ရပါအချိန်ရောက်ပြီဆိုတော့노비ဖောင်ရှင်ရမယ်အချိန်ရောက်ပါပြီမှန်ပါအခုဘာအချိန်လဲ노비ဖောင်ရှင်ရမယ်노비ဖောင်ရှင်ရမယ်အချိန်နော်မှန်ပါတိုင်းရမေစီဝါရီကအိပ်ပျော်ခြင်းမှ노비ကလာမိုက်ခင်ဖောင်ရှင်ပါမမရှင်းမလားရှင်းပါဒါယရမေစီပါယရီကအိပ်ပျော်ခြင်းမှနိုးပြီတကလားဘာလို့อ่ะမဲခင်ဖောင်ရှင်ပါတော့ဆိုတာကိုလည်းတိုက်တွန်းလိုက်ပါတယ်ဘာကြောင့်တိုက်တွန်းရသလုံးဆိုတော့ဒီတဖောင်ရှိပြီးရောပေါ့တစ်မျိုးလုံးရှိလို့ဒီလိုကမဖြစ်တဲ့ဖောင်မမသဘောကျလားသူပိတ်ဆံပေးရှိပါမယ်ဆိုရင်မရဘူးကိုညာငါကိုဖောင်ဖြစ်နေတော့ကိုညာနဲ့ကိုကိလေသာဖြတ်ရမှာဘူးလေသဘောကျကိုညာနဲ့ကိုကိလေသာဖြတ်ရတော့ကိုညာဖောင်တာဖြစ်လာတော့အင်းကိုညာကသူများကိလေသာတော့ဖြတ်နိုင်ရလားမဖြတ်နိုင်ဘူးအဲ့ဒါကြောင့်ဒီဖောင်ကအငှားတင်လို့လေလံပြည့်ရောင်းပြီးဒီကာလအများသိနိုင်တယ်ဆိုလို့မဖြစ်ဘူးမှန်ပါသဘောကျကိုဒါကြောင့်အတ္တယိအတ္တနောနာထောအတ္တယိအတ္တယိကမိမိလောက်ထားတဲ့မကံဖောင်နေတာလဲအတ္တနောမိမိနာထောမိမိသိเสียသည်မိမိတက်เสียသည်သဘောကျသူများတင်တော့မရဘူးတရားဓမ္မတွေသဘောပါကြအဲ့ဒါခင်ဗျားတို့ကသူများကြောင့်ထည့်ပြီးမစမ်းသပ်ပါနဲ့နော်ကိုယ်သေးလို့ဖို့ရရေးကသူများငဲ့နေဖို့လိုသေးလားမလိုပါဘူးရှင်းပြီနော်ရှင်းပါရင်းနေတဲ့ပုဂ္ဂိုလ်များသွားပြီးဒီကလာကိုယ်ကရေမကူတဲ့ကူတဲ့နေများသွားပြီးမောင်းနိုင်မကယ်နဲ့နော်မှန်ပါသူကရမ်းဆွဲလိုက်တယ်နဲ့ကိုယ်ကနဲ့တာပဲမှန်ပါသဘောကျအဲ့အိပ်ပြော်တဲ့လူနဲ့သွားပြီးဒီကလာတွဲလိုက်လို့ရှင်းပြီသူကလည်းမလုံနိုင်သေးတော့ကိုယ်ကမလုံနိုင်သေးလို့သွားကြွယ်နှစ်ယောက်ဆုံးဒီရင်နေလိုက်မယ်မှန်ပါကိုဟာကိုလောက်ပါဆိုတာကသဘောပါကြလားရှင်းပြီနော်ရှင်းပါကဲဒါပြန်မိုက်ကံပေါင်းရှင်းရပါစို့တရားဓမ္မတွေမိုက်ကံပေါင်းရှင်းရတော့မယ်ဆိုတော့ဝတ္ထုလေးတစ်ခုထုတ်ကြအောင်လို့သူ့ဝတ္ထုနဲ့သူရှင်းပြီးဒီကလာသူစည်းသွားပုံကိုတေချာမှမောင်းနိုင်ကောင်းမှာမှန်ပါဒါရင်ဒါပြန်တရားဓမ္မတွေရာဇကြီးပြီပါရှင်းတာရိပုတ်ပြသူညီရှင်းဆုံးတာရာဇဝိမာနေတဲ့အချိန်မှာနေတဲ့အခါကျတော့သူတို့ဒီဖြစ်ဖြစ်ဒီမြန်ဖြစ်ဖြစ်ဒီမောင်းပြီးဒီကလာ၎င်းခန္ဓာကိုယ်ဖြစ်ဖြစ်ဒီအဆုံးဖြစ်တာကိုမြန်တယ်ဆိုတော့နိဗ္ဗာန်သူမြန်တာပေါ့နော်အဲရှင်သာရိပုတ္တရာလည်းဒီဒိဋ္ဌိကုတောင်းပေါ်သွားပြီးနိဗ္ဗာန်မြန်တဲ့ဉာဏ်လေးနဲ့နေလိုက်ရှင်ဆောင်တဲ့ကလည်းနိဗ္ဗာန်မြန်တဲ့ဉာဏ်လေးနဲ့အချင်းကြာကြာနေလိုက်အဲဒါဖရသမဘောဝင်စားတယ်လို့ခေါ်ပါတယ်နိဗ္ဗာန်မြင်တဲ့ညာလေးနဲ့တာရှည်နေနေတဲ့မောင်နိုင်အမှန်ဖို့တန်တယ်။မှန်ပါ။အဲဒီလိုဖလားသမဘဝင်စားပြီးတော့နေကြတဲ့အခါမှာဖလားသမဘကကဲကွာတော်လောက်ပြီးတော်လောက်ပြီးတို့အမှန်မှကျေးဇူးများပြီးကွာကိလေသာတွေလုံးဝချမ်းသာကြီးတို့နိဗ္ဗာန်ကြီးကိုကိုယ်တိုင်မြင်ပြီးကြတာကိုယ်တိုင်ရောက်နေရတယ်ဆိုပြီးတဲ့ချမ်းသာတဲ့ဒီမရှိဘူးဆိုပြီးကနိဗ္ဗာန်အောင်ပြုနေကြတာကိုမှန်ပါ။ဒီလိုကနေပြီးကြတာကဲတော်ကြောင်လို့တော်ကြောင်ကွာဟောတောင်းကြည့်ရင်မှသံဃာဆိုတဲ့ယန္တပါမမဘူးလို့ငါဆုံးခံရင်ကြားခဲ့တယ်ကွာအဲ့ဒါကြောင့်အဲ့ဒီမမတဲ့သံဃာဆိုသွားပြီးဒီကလာငါတို့ဒီလူမမမေးကြဆိုကွာတို့ညီကိုသွားပြီးလူမမမေးကြဆိုဆိုပြီးဒိဋ္ဌိတော်ဘောရှင်ပြီးတောင်းကြီးသံဃာကြောင့်သံဃာဆိုတဲ့ယဟန်နေတဲ့ကြောင့်ဝင်ရတယ်နော်မမသံဃာဆိုတဲ့ယဟန်နေတဲ့ကြောင့်ဝင်ပြီးဒီကလာသူတို့ဒီကားလို့ဆိုလို့ရှိရင်သံဃာသွားမယ်ဟေးသံဃာမင်းမမဘူးလို့ကြားတယ်သူတို့လာခဲ့ကြတယ်ကွာအခုမမရာဒီမင်းဝေဒနာဟာကြီးကျေတူတလားကွာနောက်ထုတ်တလားကွာတို့ပြောစမ်းပါဦးရှင်ဗျာတပည့်တော်ဝေဒနာအဖြစ်ဘယ်ခါကာလမှနောက်မဆိုဘူးရှေ့ပြီပဲတိုးနေတယ်ဘယ်လိုမျိုးဖြစ်တုံးကွာအိုးကောင်းတခါလဲသူများကတူးနဲ့ထုတ်သလိုကြိုက်ပြီးကာလနေတယ်ဝန်းထဲမှာဓာရီနဲ့မှွေသလိုလေကလည်းနားလိုက်ကြလွန်ပဲဘယ်လိုတပည့်တော်ဖြစ်အလွန်စိတ်ပြတ်ပါတယ်ဒါကြောင့်တပည့်တော်စိတ်ကူးရှိတယ်ဗျာအေးမစိတ်ကူးပြောစမ်းကွာတပည့်တော်ဟာသေးလို့ရှိရင်လေတဲ့တပည့်တော်နိဗ္ဗာန်ရောက်ပါပြီတဲ့နောက်ထပ်သေးကြလည်းမရှိပါဘူးအဲ့ဒါကြောင့်တပည့်တော်ဒီကားလို့ဆိုလို့ရှိရင်နောက်ခံတာကိုလည်းရမယ့်ပုဂ္ဂိုလ်ဒုတိယမဟုတ်တော့ပါဘူးသူကဥပဒနာတွေလုပ်ပြီးပြီပေါ့ကွာမှန်ပါအမှန်တမ်းရင့်ကျင်နေတဲ့ပုဂ္ဂိုလ်ပဲအဲ့ဒါကြောင့်တပည့်တော်လည်းပင်သိပြီဒီကားကသိလိုက်တော့မယ်နောက်ကလေးတွေမနေရတော့ဘာကြီးချက်ရှိတော့နိဗ္ဗာန်ရောက်တာပဲသူကနိဗ္ဗာန်မြင်ပြီးသားပေါ့ကွာမှန်ပါသူစိတ်ကအမှန်တမ်းပဲနိဗ္ဗာန်မြင်ပြီးသားအဓိပ္ပာယ်ကိုသူအပြုကြည့်တဲ့အခါလဲသူထိုက်တန်တော့မြင်ပုံရပါတယ်နော်
အဲ့ဒီကသူသူမြင်နေတဲ့နိဗ္ဗာန်ကိုသူမြင်ပြီးသားဖြစ်နေတဲ့အတွက်ကစီရှင်သေးกว่าသေးသွားတဲ့ဒီခန္ဓာကြီးဆုံးဖြစ်ခဲ့ရတယ်။အေးဒါပါပဲနိဗ္ဗာန်ရောက်တာပဲ။ဒါကြောင့်တပည့်တော်နောက်ပရိသတ်တွေမနေရမှာလည်းတပည့်တော်သိတဲ့အတွက်တပည့်တော်လည်းပဲတပည့်တော်ဒါနဲ့နှီးပြီးသိမလို့သိကူးပါလေ။ဟာရှင်သာရိပုတ္တရာကမလုပ်ပါနဲ့กว่าသာနာရေမင်းမလုပ်ပါနဲ့กว่าဒီလုပ်မျိုးကမလုပ်ကောင်းပါဘူး။ဒါပဲဒါနဲ့နှီးလေဒါနဲ့နှီးပြီးဒီကရာပြမယ်ဆိုတော့မလုပ်ကောင်းလို့ပြောရှာတာပေါ့နော်ပြောတော့ဆိုမင်းရှင်သာရိပုတ္တရာသူကဲ့ခတ်တယ်။အော်သူပြူးမယ်ဆူးမယ်လို့မရှိလို့စိတ်ပြတ်တာလားသို့မဟုတ်ဓာတ်ဆိုသေဝတ္တဆာမပြည့်စုံလို့လားသို့မဟုတ်ပင်ဒီသူမပြည့်စုံတာတစ်ခုရှိလို့လားဆိုပြီးဝေယဝစ္စပြူးမယ်လို့ပဲမရှိလို့လားအမေမရှင်သာရိပုတ္တရာကပြောတာပေါ့လေမင်းကွာသေဝတ္တဆာမရှိလို့ရှင်ငါဖြာပါမယ်ဒီကြမ်းတော့မကြမ်းပါနဲ့ဒီမှာရှင်မလို့မရှိလို့ငါပဲမှန်ပြပါမယ်ကွာဒါနဲ့ဒါနဲ့လည်းပဲနေပြီးသိမဲ့စိတ်ကြီးတော့မလုပ်ပါနဲ့ကွာပြောသဘောကျလားကျပါဒါနဲ့ဒီလိုစကားပြောရင်ပြောရင်ရှင်သာရိပုတ္တရာအကဲခတ်ဩဒီပုဂ္ဂိုလ်ဟာလေသူ့ဟာသူတော့ဖြင့်ရန်တာဖြစ်နေပြီဒါကြောင့်သေနိဗ္ဗာန်ရောက်မှာပဲလို့ထင်လိုက်တယ်အဲ့တော့သူဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ရန်တာသင်မဖြစ်ကိုတရားနဲ့မေးမယ်တရားဓမ္မတော့တရားနဲ့မေးမယ်နော်ဒီရေးကိုနားဆိုင်ထောင်ရတော့မယ်ဒီရေးကိုနားဆိုင်ထောင်ရတော့မယ်သူရန်တာဖြစ်မဖြစ်အကဲခတ်တဘောကြလားကြားရန်တာဖြစ်ဖြစ်မဖြစ်ကိုအကဲခတ်ဒါနဲ့ကဲရှင်သာရိပုတ္တရာကသနာရေမင်းကွာဝေဒနာစကီးဆိုင်နေသမှနဲ့ငါတရားလေးတစ်ခုမေးချင်တယ်ကွာမေးပါဗျာတပည့်တော်သိသိပါတယ်ဖြေနိုင်ပါတယ်ဒါင်ကွာတဲ့မင်းဟောမြင်စိတ်ကလေးရှိတယ်ကွာသက္ကဝိညာဉ်ပေါ့ကွာအဲ့ဒီမြင်စိတ်ကလေးကမြင်စိတ်ကလေးကမြင်စိတ်ကလေးကငါကိုငါဟာငါဥစ္စာလို့စွဲသိသလားအာမြင်စိတ်ကလေးငါကိုငါလို့စွဲကြားစိတ်ကလေးကငါကိုငါစွဲသိသလားမေးတာပေါ့လေကြံစိတ်ကလေးကငါကိုငါငါဥစ္စာလို့စွဲသိသလားမင်းဆိုတော့တဏမာနာဒိဋ္ဌိမြင်ခြင်းဒီစိတ်ကလေးတွေကြောင့်တဏမာနာဒိဋ္ဌိဖြစ်သေးသလားမေးတာမှန်ပါဆိုတော့တတိတော်ဒီမြင်စိတ်ကြားစိတ်နာစိတ်စားစိတ်မင်းကိုယ်စိတ်ကိုယ်ပေါ်မှာဖြစ်တဲ့ရာရံကောင်းတဲ့စိတ်ကြံသွေးတဲ့စိတ်ဒါနဲ့အိတ်ချင်းတဲ့စိတ်ဒီအပြင်းမျိုးစိတ်တွေတတိတော်ဒါငါ့ကိုငါနောက်စားလို့မတွဲပါဘူးခင်ဗျာမတွဲဘူးပြီးကျဲကောင်းပါလားကွာမတွဲဘူးတော်ကြာငါကငါငါဥစ္စာလို့ဆွဲရရလားဒီပေါ်မှာတဏမာနာဒိဋ္ဌိသူမဖြစ်ပါဘူးလို့ပြောတဏမာနာဒိဋ္ဌိဖြင့်ပပင်စကိုနေစမ်းပါအောင်ကွာမင်းပြောပုံလေးကရှင်းညွှန်စရာသိတ်ကောင်းပါလေမင်းဒီမြင်ဒီသိတ်ကလေးတွေကိုမင်းကငါကငါငါဥစ္စာမဟုတ်ဘူးလို့မင်းကအခုအဖြေပေးလိုက်တယ်ငါရှင်းတတ်ပါတယ်ဘယ်လိုမြင်လို့မင်းကဒီဥစ္စာငါ့ကိုငါငါ့ဥစ္စာမဟုတ်ဘူးလို့မင်းစိတ်မင်းဆုံးဖြတ်စေချတာလေ။အိုတပည့်တော်ကဒီလိုမြင်နေရဲ့ဗျာ။ဒကာသမားတို့သတိထားနှတ်ထောင်မှာမြင်စိတ်ကလေးဖြစ်သွားတယ်၊ထုတ်သွားတယ်။ဖြစ်ပြီးပြတ်သွားတယ်ပေါ့ကွာ။ကြားစိတ်ကလေးဖြစ်ပြီးဖြစ်ပြန်တော့ဖြစ်ပြီးပြတ်သွားတယ်။အဲ့ဒီတပည့်တော်ချုပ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 ်ပြီးပြတ်သွားတာလေးတွေကိုတပည့်တော်ဉာဏ်နဲ့မြင်ပါတယ်။အဲ့ဒါကြောင့်တပည့်တော်ကချုပ်သွားတာလေးတွေမြင်တာနဲ့ငါ့ကိုငါငါ့ဥစ္စာလို့မစွဲပါဘူး။သဘောကျ။ဒါဖြင့်သူဒီခွန်ကြီးတို့ကဒကာဓမ္မတွေကတရားထုတ်နေတယ်ဒကာဓမ္မတွေဆရာသမားကလည်းကောင်းကောင်းသင်ထားတယ်ဒကာဓမ္မတွေဖြစ်နေတော့သူကဖြစ်ပြတာမြင်လေးလား။မှန်ပါဘူး။သဘောကျ။သူဘာသာမြင်လေးလဲ။ဖြစ်ပြတာမှန်ပါဘူး။ဖြစ်ပြမတက်သေးဘူး။မှန်ပါဘူး။ဒိဗယ်ကရှင်းမနေဘူးလား။မှန်ပါဘူး။ဒီစင်တာတို့တွေကမဲလိုက်တဲ့ဒကာဓမ္မတို့ပြန်ပြောပါဦးမယ်။မင်းဟာဒီစိတ်ကလေးတွေကိုမြင်စိတ်ကြားစိတ်ကြံစိတ်ဝင်နေမှာပေါ်တဲ့ကြံစိတ်ငါကငါငါဥစ္စာမဟုတ်ဘူးဆိုတော့မင်းကဘယ်နဲ့ကြောင့်ပြောနေတာတုံးဘယ်လိုမြင်လို့တုံးမေးတယ်နော်ရှင်သာရိပုတ္တရာမေးတယ်ဒါလေးတွေကဗျာလည်းဖြစ်ပြီးချုပ်ချုပ်သွားတာပဲအဲ့ချုပ်သွားတာချုပ်သွားပြီးချုပ်သွားပြီးလို့တပည့်တော်ကသိတယ်ဖြစ်တယ်အင်းဥပဒနာညာတော့သူကအတော်ခေးပေါ့ပေါ့ဘူးလားပေါ့ပါချုပ်သွားပြီးချုပ်သွားဘယ်ဟာလာလာချုပ်သွားပြီးချုပ်သွားပြီးချုပ်သွားပြီးလို့ဆိုတော့တရားဓမ္မတွေသူခိုးကြချုပ်သွားတာတော့မြန်ကြည့်ရမယ်ဆိုတော့မှတ်လိုက်ပါဘယ်စိတ်ပေါ်လာတာပါတော့ချုပ်သွားပါအဲခမည်းတော်ကလည်းရှိတဲ့စိတ်ကလေးပဲစိတ်ပေါ်ပေါ်ချုပ်သွားပြီးတော့မြန်ကြည့်ပါ
ရှင်းမလားအဲ့တော့သူလည်းကျော့သွားတာမြင်တာနဲ့ပဲတပိတော့ငါ့ကိုငါ့ဟာငေါ့ဆာဆိုတဲ့တဏှာလည်းမလာပါဘူးငါ့ကိုဆိုတာတဏှာပေါ့ဗျာငါ့ဟာဆိုတာမာနငေါ့ဆာဆိုတာဒိဋ္ဌိတဏှာမာနဒိဋ္ဌိမလာပါဘူးတဲ့ကဥပဒနာညာနဲ့အချုပ်ကလေးတွေမြင်လိုက်တာနဲ့တဏှာမာနဒိဋ္ဌိလာသေးရလားဒါအရင်ကပုံချပြဒါကခင်ဗျားတို့ကဏ္ဍပေါ်တဲ့စိတ်ကလေးခုနော်ဒီကနေပြီးဒီကလေးဒီစိတ်ကလေးကိုဒီစိတ်ကလေးကတိစင်ဖြစ်နဲ့ဆိုတော့ပြတ်သွားတာဒါလေးကသူကဆန္ဒကချုပ်သွားတာသူမြင်လိုက်မှန်ပါမြင်လိုက်တော့ဒီကဒီမြင်တဲ့စိတ်ကလေးကြောင့်မက်ကလာတဲ့တွေ့တဏှာဥပါဒံတဏှာမာနဒိဋ္ဌိတွေလာသေးတယ်မှန်ပါဘယ်ဘုရားတောက်တော့မက်ကဘယ်မက်ပါတယ်ကိုဥပါဒနာမဲ့ရှိသေးတယ်ဒကာဓမ္မတို့ဘာမက်ပါလဲဥပါဒနာမဲ့ရှိသေးတယ်ဥပါဒနာမဲ့ရှိတာတဏှာမာနဒိဋ္ဌိတွေသူတတ်မှန်ပါရှင်းမလားဒါဖြင့်ထုတ်သွားတာလေထုတ်သွားတာကအမိစ္ဆာမြင်တာကမက်ကဟုတ်လားဒီဘက်ကတဏှာမာနဗပင်္စမချုပ်ဘူးထုတ်ပါတဏှာမာနဗပင်္စချုပ်တော့တဏှာချုပ်တော့ဥပါဒံချုပ်ကံချုပ်မာနဆိုရလဲတဏှာပဲမာနချုပ်တော့ဥပါဒံချုပ်ကံချုပ်တာပဲဒိဋ္ဌိချုပ်တော့ရောအဲဒိဋ္ဌိချုပ်ကံတော့ဒီလိုပဲဒိဋ္ဌိလည်းတဏှာပဲဒိဋ္ဌိနောက်ကနေပြီးဒီကလာဥပါဒံဒိဋ္ဌိချုပ်တော့ဥပါဒံချုပ်ကံချုပ်ဒီဘက်ပြိစ္ဆေလာသေးရဲ့မှန်ပါတဘောကြ။ကြောက်။အင်းဒီဟာလေးမလာတာဘာနဲ့ကြောက်ပါလဲမလို့။ဟောရှေ့ဘင်းကစိတ်ကလေးတွေချုပ်ချုပ်သွားတာသူမြင်နေတယ်မက်ပေါ်နေတယ်။မှန်ပါ။ရှင်းမလား။ရှေ့ဘင်းကချုပ်ချုပ်သွားတဲ့စိတ်ကလေးတွေမြင်နေမက်ကမပေါ်ဘူးလား။အဲ့ဒီမက်ကပေါ်တယ်နဲ့ဒီဘက်ကတဏှာဒီတဏှာဥပါဒံကံလည်းချုပ်။မှန်ပါ။မာနဥပါဒံကံကိုချုပ်သွား။ဒိဋ္ဌိဥပါဒံကံကိုချုပ်သွား။ခင်ဗျားတို့ကကြားထားတာကတဏှာဥပါဒံကံမရဘူး။မဟုတ်ပါဘူးတဲ့ဒိဋ္ဌိဥပါဒံကံလည်းရှိတာမာနဥပါဒံကံရှိပါတဘောကြအဲ့ဒီပရိစ္ဆေသမုပ္ပါဒ်ကုံချုပ်မချုပ်ဘူးလားအဲ့တော့ဒါဒီသမုဒိယတွေချုပ်တော့ဒီဘက်ဒုက္ခသစ္စာလာသေးလားမှန်ပါအဲ့ဒါကြောင့်သူကဒီဘက်နိရောဓသစ္စာသာရှိတယ်ငါလည်းပဲဖြတ်သေးတောင်မှငါဒီကားလည်းရှင်နိဗ္ဗာန်မရောက်ဘူးရှိတော့ဒါကြောင့်တပည့်တော်ကဝေဒနာမခံစားရင်ဘုရားလည်းပဲဖြတ်သေးခြင်းလေဆိုတော့နိဗ္ဗာန်ရောက်မဲ့ပုဂ္ဂိုလ်လို့သူကသိချင်တာမှန်ပါတဘောကြ။ကြာ။ဒါနဲ့မင်းမြင်ပုံပြောစမ်းပါကွ။မင်းကရုပ်ဆက်တဏမာနဒိဋ္ဌိမလာအောင်မင်းသိရှုနိုင်ပါလေဆိုတဲ့အဓိပ္ပာယ်အဖြစ်မင်းပြောနေတာပဲ။မင်းကဘယ်လိုမြင်တုံးလဲ။ဥပ္ပဲစိတ်ကလေးပေါ်ပေါ်မရှိဘူးမရှိဘူးတပည့်တော်သိတယ်။တဘောကြ။ကြာ။ဘယ်စိတ်ကလေးပေါ်ပေါ်မရှိဘူးမရှိဘူး။ဒါကမဒါပြန်မရှိတာအနေစာသိတာကဥပဒနာမဲ့ကမှန်ပါမရှိတာကအိစာသိတာကဥပဒနာဥပဒနာမဲ့ပဲရှိသေးတယ်သဘောပါကြမရှိတာကအိစာသိတာကဥပဒနာဥပဒနာမဲ့ကဆိုတော့မဲ့ကဘယ်နှပါလဲမှန်ပါမှန်ပါရတယ်သူဖောင်းပါဖောင်းဖြစ်ပလားဖြစ်ပါဘယ်ဖောင်းပြရမလဲသူတက်စီကိုဖောင်းမှမဖြစ်သေးပဲဥပဒနာညာနဲ့သူမြင်တယ်ဒါကြောင့်တရားဓမ္မတွေလည်းသတိပေးလိုက်တယ်ချုပ်တာလေးမြင်ရင်နဲ့မပြီးသေးပါဘူးသဘောကြမှန်ပါထုတ်တော်ပြီတခါပေါ်လာတဲ့ထုတ်တော်ပြန်ဒါအနိစ္စမြင်တာရှိသေးတယ်အနိစ္စမြင်တာမဟုတ်သေးပါဘူးသဘောကျလားဘာမြင်တာအနိစ္စပဲမြင်နေတယ်အနိစ္စမြင်တာမဟုတ်သေးပါဘူးဆိုတာသဘောကျအဲရှင်သန္တာဘာမြင်တာလဲအနိစ္စမြင်တော့မြင်ခံရတာကအနိစ္စမြင်တာကအနိစ္စဘာမဲ့တော့ဒီမဲ့မဲ့ခင်7ပါးပြည့်ပြီလားမပြည့်ဘူးခေါင်းကသူ900ရစီးကြအေးဒါကြတဲ့ဖောင်းမနိဗ္ဗာန်ရောက်တဲ့ဖောင်းဖြစ်ပလားဖြစ်ပါဘာမဖြစ်သေးဘူးနည်းသေးတယ်မှန်ပါ7ပါးဖြစ်အောင်ဒါကအချုပ်တင်နေတာဘူးမှန်ပါချုပ်သွားပြီချုပ်သွားပြီဒါမြင်လာတော့သဘောပါကြပါဒီနေ့တရားကိုအကျဉ်းကြီးဆိုင်ပါလေခြေပိုင်းမှာလဲခင်ဗျားတို့အကိုရာကိုပေးမယ်လို့ပြောထားလို့မိုက်ကန်ဖောင်းဖြစ်မှာပဲသိကြမှာကိုမှန်ပါဒါကဥပဒနာရှိတဲ့ပုဂ္ဂိုလ်ကတော့နိုးတော့နိုးပြီဖောင်းလဲဆင်နေတယ်ငါးလုံးပြည့်တယ်ဖြစ်သေးတယ်မှန်ပါရှင်းလုံးပြည့်ဖြစ်ပလားဖြစ်သေးပါတပည့်ရငါးလုံးပြည့်ဆိုတာကတမာရိရှိဒါဓမ္မလားတမာရိရှိသမာသင်္ကပ္ပဟုတ်လားသမာသင်္ကပ္ပသမာဝါယမသမာတတိသမာသမာဓိဒါပဲရှိမှန်ပါတပည့်ရသမာရိရှိသမာသင်္ကပ္ပသမဝါယမအဲရှင်သန္တာဘာမြင်တာလဲအနိစ္စမြင်တော့မြင်ခံရတာကအနိစ္စမြင်တာကအနိစ္စဘာမဲ့တော့သမဲ့မဲ့ခင်7ပါးပြည့်ပြီလားမပြည့်ဘူးခေါင်းကသူ900ရစီးကြအဲဒါကြတဲ့ဖောင်းပေါ်နိဗ္ဗာန်ရောက်တဲ့ဖောင်းဖြစ်ပလားဘာမဖြစ်သေးဘူးနည်းသေးတယ်7ပါးဖြစ်အောင်ဒါကအချုပ်တင်နေတာဘူးချုပ်သွားပြီချုပ်သွားပြီဒါမြင်လာတော့သဘောပါကြပါ
ဒီနေ့တရားကိုအကျဉ်းပြုဆိုင်ပါလို့ရှင်းပိုင်းမှာလည်းခင်ဗျားတို့အားကိုးရကိုပေးမယ်လို့ပြောတာလို့မကန်ဖောင်ဖြစ်မှာပဲသိကြမှာကိုမှန်ပါဒါပြန်ဥပဒနာရှိတဲ့ပုဂ္ဂိုလ်ကတော့နိုးတော့နိုးပြီဖောင်လဲဆင်နေတယ်ငါးလုံးသွဲပင်ဖြစ်သေးတယ်မှန်ပါရှင်းလုံးသွဲဖြစ်ပလားဖြစ်သေးပါတော့ကြငါးလုံးသွဲဆိုတာကသမာဓိကြီးဓမ္မသမာဓိကြီးသမာသင်္ကပ္ပဟုတ်လားသမာသင်္ကပ္ပသမာဝါယမသမာတတိသမာသမာဓိဒါပဲရှိမှန်သဘောကျ။သမာဓိ၊သမာသင်္ကပ္ပ၊သမာဝါယမ၊သမာတိ၊သမာသမာဓိ။ဒါပဲရှိ။ဝိပဿနာရှိတဲ့ပုဂ္ဂိုလ်မှာဒီမဲ့ငါးပါးသာရ။ကျင်းနဲ့ကြပါလား။ဝိပဿနာရှိတဲ့ပုဂ္ဂိုလ်ပါရ။မဲ့ကျင်းငါးပါးသာရတဲ့။အဲ့ဒါကြောင့်ခင်ဗျားတို့ကအနစ်္စရိုက်တစ်လုံးမြင်စော်ပါပြီလို့များအမင်းတို့ကိုချေပြီလို့များဝမ်းမြောက်မနေနိုင်နဲ့တဲ့။တော်တော့တော်ပါရဲ့အတော်ကြီးမှုပြီ။ငါးလုံးရောဖောင်စီရမှာဘူး။ဖောင်စရာရှင်းလုံးကမကန်ဆိုင်မှန်ပါငါးလုံးနဲ့ဆိုတော့မကန်စစ်ဖြစ်ပါဖြစ်ပါအဲ့ဒါလူသေးတယ်မှတ်ပါဆိုတော့ထုတ်တာလေးမြင်ပြီထုတ်တာလေးမြင်ပြီနိဗ္ဗာန်မြင်မှအေးပါသဘောကျလားကျန်တာနဲ့အခုရှင်သာရိပုတ္တရာမေးတော့မင်းပါမြင်လို့တုံးဆိုတော့ဌာနကဘယ်နဲ့ဖြစ်ထုတ်တာဟုတ်ပါဘူးအင်းဘယ်စိတ်ကလေးလာလားထုတ်တာမြင်ပါတယ်ခင်ဗျာဘယ်စိတ်ကလေးလာလားဗါတဲ့ထုတ်တာထုတ်တာမြင်ပါလေဗျာဆိုတော့ဩသူထုတ်တာကမြင်သေးတာပဲဆိုတော့သူပုထုရှင်ပဲရှိသေးတယ်ပြီပြီကွာထုတ်တာလည်းမြင်တာပါပါလေပုထုရှင်အင်းသူကဖြင့်ဒီဘက်ပြိဿတွေမလာလို့သူ့ကိုယ်သူတော့ရမ်းတာဖြစ်နေပြီလို့ထင်တယ်ဒါကြောင့်သေခြင်းသေးသေးကြီးကသူပြိဿတွေမနေတော့ဘူးဒါကြောင့်ဒီတော့11တန်းနဲ့ကြီးကိုယ်ကိုယ်တတ်လိုက်မယ်လို့သိကူးတယ်သူကအမှန်ထင်ချင်းမှန်ပါသူ့ကိုယ်သူရမ်းတာဖြစ်ပြီလို့ထင်တယ်သူမြင်မကပုထုရှင်မြင်မရှိသေးတယ်မှန်ပါသဘောကျ။သူမြင်တာကဘာမြင်လဲ။သူထင်တာ။သူထင်တာယန္တာထင်နေတယ်ဒကာရမတို့။သူထင်တာယန္တာအမြင်ကဘုသူရှင်။သဘောပါကျ။ဩော်ဒါပြောင်းဘုန်းကြီးတို့ဒကာရမတွေဥပဒနာရှိပိုင်းနဲ့စိတ်ကြိမ်စိတ်ရှိကြပါ။ဝေဒနာကြိမ်ဝေဒနာရှိကြပါ။ချုပ်သွားတာတော့မြန်ရှိပါ။အဲ့တော့ဥပဒနာမက်ဖြစ်အောင်လို့ဘုန်းကြီးကပြောတယ်။စိတ်တစ်ဆင့်တည်းအောင်သဘောကျသိကြစမ်းတဲ့ရပဲနားလိုက်ဖြစ်ဖြစ်အောင်တဲ့ရတယ်မှန်ပါနားပြီးဘုပဒနာမဲ့ခင်ကျင်းမလားဖြစ်ပြီးလောကုတ္တရာမဲ့ခင်ဒါလောကီမဲ့ခင်သဘောကျဖြစ်ပြီးတော့လောကုတ္တရာမဲ့ခင်ဆိုတော့သောတာပန်ပုဂ္ဂိုလ်မဲ့မှန်ပါဉာဏ်ဗလားလောကုတ္တရာမဲ့ခင်ဆိုတော့ရှင်းပါပြည့်တယ်နော်လောကီမဲ့ခင်ကတော့ငါးပါးပဲရှိတော့ဒါဖြင့်ဘုန်းကြီးတွေကဓမ္မတွေဒီတန်းစစ်တန်းထုတ်လိုက်တော့ဘောနာဒီလိုချုပ်တာလေးတွေမှဝေဒနာစိတ်ကလေးတွေမရှိဘူးမရှိဘူးမှမသိတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဖောင်းကုန်လုံးဝမရှိဘူးဖောင်းလည်းမရှိဘူးချူလည်းမရှိတာလို့မသိသေးလို့အိတ်လည်းအိတ်ကုန်မှာအိတ်ကုန်ဖောင်းလည်းမရှိဘူးဖောင်းလည်းမရှိဘူးတပည့်ရဒီပုဂ္ဂိုလ်ပဲနဲ့ဆိုဥပဒနာမရှိတဲ့ပုဂ္ဂိုလ်ဘယ်လိုဆက်ကြမလဲအိတ်ကုန်ဖောင်းလည်းမရှိဘူးဟုတ်လားဒီလာရင်ဖြင့်ဘယမရသေးဘူးစောင့်နေတယ်အဲဒီကဘာပါလဲဒီလာရင်ဘယမရသေးဘူးစောင့်ရှင်းမလားဓမ္မဒါကြောင့်ခင်ဗျားတို့ဒီငါးလုံးပြောလို့ဆိုလို့ရှိရင်ငါးလုံးရှိရသေးတယ်တော်သေးတယ်မှန်ပါသေတောင်မှငါးလုံးပြောလို့ရှိသွားရင်သူတည်ဆံနေတယ်သဘောကျရှင်းလုံးကနိဗ္ဗာန်ဆံတာကိုငါးလုံးကတော့နတ်ပြည်ဆံသွားတယ်သဘောကျကဲဓမ္မတော့ငါးလုံးမှမရှိတဲ့ပုဂ္ဂိုလ်ရှင်ခဲ့ရကြီးရဲ့မှန်ပါရှင်းညာဒါဖြင့်ဒီလောက်ကမလုံးမဖြစ်တဲ့လောက်ကပါဝင်မယ်ပါဝင်ပါသေမဲ့ရေကတော့ဖြင့်လူတိုင်းမှာတိုက်တာပါပါဆောင်ရှိတဲ့ပုဂ္ဂိုလ်ငါးလုံးနဲ့ရှိတဲ့ပုဂ္ဂိုလ်သူ့အတူကောင်းတယ်တပည့်ကြသူ့အတူဆံကြတော့မယ်ရှင်းလုံးနဲ့ရှိတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုဆံတော့ဘာမှမရှိတဲ့ပုဂ္ဂိုလ်သွားမျောတပည့်ကြဘာမှမရှိတဲ့ပုဂ္ဂိုလ်ကမျောလမ်းနဲ့မြူလမ်းပဲအပေဒိဗ္ဗဣစ္ဆာဖြစ်ရမဆိုးနိုင်ဘူးလားဒါဖြင့်ဒီလိုလိုပြည့်စုံတဲ့ဒါနသီလအကြောင်းကံလေးတွေဘယ်နဲ့လုံလို့အိုးအဲ့ဒါကကွာသူ့အတိတော့ရောက်တော့ရောက်မှရောက်မှပြီးတော့ဒီထက်ပြန်အောက်ပြန်လှဲအောင်မလှဲပဲဘူးလားမကင်ဆိုင်ပလားအဲ့တော့မကင်ကမှတရားဓမ္မတို့ဆံပေါင်းလို့ဆိုတာသဘောကျအချက်ဆံနဲ့ပေါင်းနော်ရှင်းကြပါလားအဲ့တော့ကျောင်းသားတွေရတဲ့ဆုံးကွန်ပျူတာသူ့အတိရောက်ပါတယ်တရားဓမ္မတို့မရောက်ဘူးလို့ဘုရားများလည်းဘယ်ဟောလိုက်လို့ဒါနအကျိုးစေတဲ့ဘုရားသခင်ဟောတာလည်းပုံနေတာပဲသဘောကျဟုတ်ပါတယ်ပဲမကင်ကမဆိုင်သေးတော့ပြန်ပြီးတော့ဟိုကအချင်းချောက်ကုန်ပြီးပြန်ကြမမကြဘူးသူကပြန်ကြသူကလည်းမကောင်းတဲ့ပြန်သွားပြန်အပေလေးတော့ပြန်ရောက်ဒီလိုပဲလှည့်နေကြမှာ
Lepas jauh. Jauh. Dah malu macam ni, lepas jauh bawa la. Bawa. Tapi, nama macam ni apa? Siapa sih yang lepas ni? Lepas ni kete. Nama sih apa? Siapa sih yang lepas ni? Lepas jauh. Nama sih apa? Siapa sih yang lepas ni? Aduh, ini macam mana? Nama macam ni apa? Ada garam macam siapa sih yang lepas ni? Tuh kuah wim. Wim. Surai macam surai. Surai. Tapi, ada garam macam nada sama siapa sih yang lepas ni? เออดีแล้วบ่าล่ะสรุปได้จ้ะบ่าดีแล้วไม่ได้แต่ปู่อ่ะไอ้เดียวนี่ยังมรณะยีได้ใช้จะพยายามมาเนี่ยเว้ยบ่ามาอกูยังสิรู้สรุปได้จ้ะบ่บ่าจ้ะแต่เพิ่นบ่ลงบ่ผิดแต่ลงแค่เบี้ยบ่าวมาเลยมาแกอุบัติมาลงสิได้ลงเข้าบ่ล่ะดูแล้วสิเนี่ยจะต้องสิไปพี่อ่ะมั้ยสรุปอุทุไปจ้ะบ่าเลยไม่ได้จ้ะไปอยู่ล่ะ อตอยี้ๆเนาะเค้าเนี่ยรู้ตีได้ปกกว่ายี้ๆได้ซวยลงสิไม่ตีได้ปกกว่ายังชาๆไม่รู้ป่ะเนี่ยมาป่ะตะบอดจ้ะตีได้ปกกว่าดีนนาก็สกิยุ่งมาตีได้ปกกว่าอตอไม่ชะมั้ยไม่ได้เล่นไม่ชาอตอไม่ชะตะเมียวตีมาสรุปตีได้ปกกว่าชี้อยู่ก็นึกแต่เบื้อล่ะตีได้ห้องเหมือนว่ารู้สุบิไปไล่แก่ด้วยตะเมียวตี มามาตีได้บกกว่าเปล่าน้ําทําไม่เตยบละเตยตะบอดป่ะดีมาตีได้บกกว่าเปล่าล่ะเค้าก็ผมเห็นมาอูลงเนี่ยมามาย้อนเลยมั้ยซ้อเลยมั้ยมามาตะบอดจ้ะตีได้บกกว่าเปล่าล่ะมาตีได้บกกว่าเปล่าเออแล้วเค้าก็ห้องมาหุบป่ะมะล่ะเนี่ยลงมานี่เนี่ยลาတော့มากูจุเนี่ยต้องมั้ยจริงมั้ยล่ะคนเนี่ยอตอมิตเตอร์ซุ้มมาเอาไม่ป่ะตะบอดจ้ะล่ะ ดีแต่ถ้าช่อฮ้อนี่แหละเตียาลูกเค้าเนี่ยรู้ว่าดีลงหมอบบ่เนี่ยเค้าเนี่ยรู้ชอบเสียไม่รู้ป่ะแกเตียนน่ะล่ะปรานะอยู่ป่ะเลยโดยเฉพาะเปียกชาไม่ลงไม่ผิดเลยดีจ้องพอป่ะเตียนมั้ยล่ะเตียนมั้ยไม่ลงไม่ผิดเลยลูกเคยไปลูกป่ะเลยอุบัติมาแล้วเว้ยสรุปเตียาล่ะเตียาลูกลงมาก็ได้งาก็ลูกลงเองงาอย่างมั้ยงาก็หนีไปลูกป่ะเนี่ยบาเพิ่นมั้ยเอ้ยชื่อยาไปเชิญเพิ่นไปกันผ่องโกไปชื่อลูกเป็นนี้เนี่ย
ပေးကြပါလားဒါဖြင့်ဒကာရမတို့ခင်ဗျားတို့အိမ်မှာသားမရှိလို့ရှိရင်ဒက္ခိဏရဲခက်တယ်ဆိုတော့စစ်တို့စစ်ဖြစ်ဆုံးကလည်းသိကြစစ်ဖြစ်ဆုံးကဘာဖို့တန်ဆုံးဆုံးဆိုတာခင်ဗျားတို့ပဲတွေ့ကြည့်ပါသားသားနဲ့တခြားတစ်ခါအော်နေကြပဲသားရေးကြည့်နေတယ်သားလည်းရေးကြည့်တယ်မကြည့်ဘူးလားအဲ့ဒါလေဒီမှာလည်းဥပဒနာလည်းကသားတဲ့ဘုရေးကြည့်ခင်ဗျားတို့တဏ္ဍာမရှိမဖြစ်တဲ့လောကဒီလိုပေါ်ကြပါလား gain တာဖြင့်လုတ်ပြအောင်လုတ်ပါဆိုတာကိုလည်းတက်ကျွန်းလိုက်အခုသံဃာဘာမြင်တော့ဘာမဲ့ဖြစ်တယ်ငါလားဖြစ်လားငါကိုသူကရှစ်ထက်ငါတော့မငင်ရှစ်ပါရပြီငါတော့ဘယ်နည်းနဲ့မှပရိစ္ဆေမနေတော့ဘူးဇတိတရမရဏချုပ်ပြီသူကဒီလိုယူပလိုက်တယ်ရှင်သာရိပုတ္တရာရေးကြီးဩငါလူကသူရတာသူကသူနောက်ပရိသေတွေတော့မနေတော့ဘူးနိဗ္ဗာန်သူတည်ရင်နိဗ္ဗာန်ရောက်မယ်ဆိုပြီးအထင်းနဲ့သူလည်းပဲနှိမ့်မလို့သိကူတာပဲသူမြင်မုံကတော့နိဗ္ဗာန်မြင်တာမဟုတ်သေးဘူးရုံးကနေဖြစ်ပျက်ကိုတော့မြင်နေတာစိတ်ဖြစ်ပျက်တာသူမြင်နေနိဗ္ဗာန်မြင်တာဟုတ်ကြလားဟုတ်ပါဘူးစိတ်ပျက်ပုံကိုတော့သူမြင်နေတယ်ပြန်ပါမြင်သေးတယ်ဘာမြင်သေးတော့ခန္ဓာကြီးအပျက်ကိုတော့သူမြင်နေတယ်နိဗ္ဗာန်မြင်တာဟုတ်ကြလားဒါကသူစိတ်တွေကပဲနဲ့ရှင်းတယ်နိဗ္ဗာန်မြင်တယ်လို့ရှင်းနိဗ္ဗာန်မြင်ထားတဲ့ဆိုနောက်ပရိသေတွေမနေတော့ဘူးသဘောကျဒီချင်းချင်းပြင်ပေးကြရနေတယ်ဆိုသူကရတာကနင်းနေဟုတ်လားအထင်ကြီးတာကများများဖြစ်မနေဘူးလားအမှန်မနဲ့နာဘူးလားသဘောပါကြအဲ့ဒါကြောင့်ဘုန်းကြီးတွေဓမ္မတွေကတပည့်တော်တို့ဆရာဖြစ်တဲ့ကလေးတော့ဘယ်ရှင်ရှိလဲရှိလဲမြင်ပါတယ်ဆိုအမှန်တန်ဝန်တာပါတယ်ဝန်ကဒါမြင်မှုရတယ်လောကမလို့ပဲတို့ကလည်းမတင်းတိမ်ပါနဲ့ဆိုတဲ့ဖြစ်သောမှုကိုနားထောင်ပါမတင်းတိမ်ပါနဲ့ဆိုတဲ့ဖြစ်သောမှုကိုဘာလို့ကနားထောင်ပါဒီဖြစ်တဲ့ကိုဆုံးပြီးဘယ်တော့မှမပေါ်လာပဲနဲ့5မိနစ်ဆင်းနဲ့3မိနစ်တိုင်းတိုင်းဒုက္ခချုပ်တဲ့နိဗ္ဗာန်ဒီဒုက္ခကိုဘယ်တော့မှချုပ်တဲ့ဒုက္ခကိုမပေါ်ဘဲနဲ့မြင်တဲ့နိဗ္ဗာန်ကိုရောက်လို့ပါဒါမြင်ပြီးလည်းမကြတော့ပါဘူးမြင်လာတာပါသဘောကျထုတ်တာကိုမြင်ပြီးလို့ရှိရင်တရားဓမ္မတို့မကြတော့ဘူးတဲ့မဂ္ဂင်7ပါးဆိုင်ပြီးနိဗ္ဗာန်မြင်တော့တာနိဗ္ဗာန်သရမျိုးကြီးတော့ပြည့်ကြီးလားဆိုတော့သာမုံမျိုးကြီးပြည့်ကြီးရေရချာပါတယ်သေသေးချာချာကြတော့နိဗ္ဗာန်ဆိုတာအော်ငါအသေးဒုက္ခမရှိတော့ပါလားဆိုပြီးမြင်တာပဲသဘောကျငါအသေးဒုက္ခမရှိပါလားလို့
ကိုယ့်ဟာကိုယ်မြင်လိုက်တာဟာဘာဆိုလို့လဲကိုယ့်ခန္ဓာကိုယ်ပြန်ပြီးစိတ်တွေရှိလိုက်တဲ့ခါခန္ဓာတွေအကုန်ပြောက်ပြီးတော့အသိခန္ဓာကြီးကိုပြောက်ပါပေါ့လားဟောဒါကြောင့်အခုမြင်ရတဲ့အချက်ကလည်းယင်းတော့ကဒီခန္ဓာကိုယ်ကြီးကဘယ်တော့နေလဲမြင်ရလားဆိုတာတွေးနေရသေးတယ်အခုတော့အသိခန္ဓာကြီးကိုရှာမတွေ့တော့ဘူးအော်မတွေ့တာမြင်နေရပါပေါ့လားဆိုပြီးမကင်ရှိပါသေးလို့ရှင်မတွေ့ရမြင်ပ
ကဲရင်းနေပြီးတော့ကြ